ကျမကတက်တူးထိုးတဲ့ဆရာမတယောက်ဖြစ်ပါတယ်လူအမျိုးမျိုးစိတ်ထွေထွေဆိုသလိုပဲကျမရဲ့တက်တူးဆိုင်လေးကိုလူတော်တော်များများလာရောက်လဲပတ်ကြပါတယ်တချို့လူတွေကတော့သူတို့ဘယ်လိုပုံစံလုပ်ချင်လဲဆိုတာပုံအတိအကျနဲ့ပြတယ်တခါတလေတော့လေကျမကိုယ်တိုင်ဖန်တီးထားတဲ့အမှုပညာပုံစံတွေကိုပြပေးလေရှိပါတယ်ကျမရဲ့အသက်မွေးဝမ်းကြောင်းပညာဖြစ်တဲ့တက်တူးထိုးတာကလူပေါင်းစုံနဲ့အဆင်ပြေအောင်နေရပါတယ်တချို့လူတွေကသူတို့ရဲ့ညှက်ပတ်နေတဲ့ခန္ဓာကိုယ်ကြီးနဲ့ပဲလာတယ်တချို့ကြတော့လေကျမကိုတဏှာမျက်လုံးတွေနဲ့ကြည့်လို့ရှိပါတယ်ဘလို့ပဲဖြစ်ဖြစ်ပါကျမတို့အဲ့ဒါတွေကတိတ်ဆိုးွားနေတာတော့မဟုတ်ပါဘူးဒီတစ်ခါမှာတော့ကျမတပတ်ဝလုံးမှာပထမဆုံးကြုံမှုခဲ့တဲ့ကြောက်စရာအကောင်းဆုံးလူတစ်ယောက်ပါပဲအဲ့ဒီနေ့ကတောက်ကြနေညနေ9နာရီလောက်ဖြစ်မယ်ကျမရဲ့တက်တူးဆိုင်ထဲမှာကောင်လေးတစ်ယောက်ကိုလိပ်ပြာပုံစံတက်တူးထိုးပေးပြီးအဆုံးသတ်နေတဲ့အချိန်မှာပဲဆိုင်တကောင်ကိုခက်ကြမ်းကြမ်းဖွင့်လိုက်တဲ့အတန်ကြောင့်ကျမလှန့်ပြန့်သွားခဲ့ပါတယ်အဲ့ဒီလူကဂျင်းပေါင်းပြီးဝတ်ထားတာဖြစ်ပြီးညစ်ပတ်နေတဲ့အဝါရောင်အင်ကြီးလက်တို့ကိုဝတ်ထားတာဖြစ်ပါတယ်။သူကဆိုင်တစ်ခုလုံးကိုသူ့ရဲ့မျက်လုံးအကျည်ကြီးတွေနဲ့လှက်ပတ်ကြည့်နေလိုက်ပြီးကျမတို့ကိုတတိထမ်းမိသွားခဲ့ပါတယ်။သူကကျမကိုသေချာကြည့်လိုက်ပြီးပစက်နဲ့ရွက်တက်ချိတ်တော့မဲ့အပြုံးကြီးတစ်ခုနဲ့စတဲ့နှုတ်ဆက်ပါတယ်။မင်းဟာတက်တူးဆရာမဆိုရလား။အာဟုတ်ပါတယ်ကျမပါ။ကောင်းတယ်သိကောင်းတယ်။သူကအဲ့ဒီလိုပြောပြီးထိုင်ကုန်းပေါ်မှာထိုင်လိုက်ရင်းနဲ့သူ့အလက်ရောက်ဖို့ကိုစောင့်နေခဲ့ပါတယ်။ကျမတက်တူးထိုးပေးနေတဲ့ကောင်လေးကတော့သူ့ပုံစံကြီးကိုမြင်ပြီးကလေးကအလကားနေရင်းကိုလက်နေတာပါကျမလည်းလက်ဆောင်မြန်မြန်တက်ပေးလိုက်ပါတယ်သူလည်းပတ်စံရှင်ပေးပြီးတခါတည်းကိုပြန်ပြေးပါလေရောကောင်လေးထွက်သွားနေတော့မှပဲသူကကြောက်စရာအပြုံးကြီးတစ်ခုကိုထုတ်ပြီးလိုက်ပြီးတော့ပြုံးပြနေပြန်ပါတယ်သူ့ကိုကိုကြောက်မှန်းသိတော့ဖြဲချောက်တာလည်းပါမယ်ထင်ပါတယ်ရှင်လာချင်းလာလို့ရပါပြီရှင်အလဲပါသူကကျမအနာကိုနိနိကက်ကက်ရောက်လာပါတယ်အဲ့ဒီတော့သူ့မျက်နာကိုကျမသေချာမြင်ရတာပေါ့သူမျက်နှာမှာတော့တက်တူးတော်တော်များများကရှိပြီးသားဖြစ်နေတာပါသူ့ရဲ့ထင်ရှားဆုံးတက်တူးကတော့မျက်စိကိုတောင်းလိုက်ဖြက်မြင်သုံးပြီးထုတ်ထားတဲ့လူပြက်ကြော်ကားတို့လိုပုံစံမှာပဲသူ့လည်းဘင်းမကတော့မွေတက်တူးတွေကိုထိုးထားတာပါဆိုတော့ရှင်တက်တူးထိုးချင်တဲ့ပုံစံရှိလားသူကပေါင်းပြီးအိတ်ကထဲကစာရွက်တသေးလေးကိုထုတ်ပေးလိုက်ရင်ငါဒီထဲကပုံစံတက်တူးအဖြစ်ငါနှစ်ဖူးပေါ်မှာရှိနေစေချင်တယ်ကျမလည်းစာရွက်ကိုကြည့်လိုက်ပြီးဖွင့်ကြည့်လိုက်တဲ့အခါမှာတော့ငါတောင်ကျဲပုံစံတစ်ခုဖြစ်ပြီးအလေတက်တက်မှာတော့နတ်ဆိုးတကောင်ရဲ့ပုံစံဖြစ်ပါတယ်ဒီပုံကကျမဘဝတစ်လျှောက်ထိုးလာခဲ့တဲ့တက်တူးပုံစံတွေနဲ့သိပ်မကွာပါဘူးဒီလိုပုံဆန်းဆန်းတက်တူးတွေကိုထိုးခဲ့ရတာလဲရချင်နေပါပြီအဲ့ဒီတော့လဲဟုတ်ပြီလေရပါတယ်ကျမတက်တူးထိုးဖို့ပြင်နေတော့မှရှိပါသေးတယ်သူကစိတ်ရှုပ်စရာမိခွန်းတွေကိုစာမေးလာပါတော့တယ်မင်းမကြောက်ဘူးလားရှင်ရှင်ဘာပြောရလဲအဲ့ဒီပုံကဘာပုံလဲဆိုတာမင်းသိလို့လားသိတယ်လေအဲ့ဒါငါးတောင်ကျဲပဲလေဟာဟာအဲ့ဒါပုံမှန်ငါးတောင်ကျဲမဟုတ်ဘူးကွာကောင်မလေးရအဲ့ဒါဆိုပါမလို့လဲအဲ့ဒါကအမောင်သခင်ဘယ်ဟိုမက်ကိုချုပ်ထားတဲ့ဆေးပဲကွာမင်းနဲ့ဖျားတွေကိုရှုံလားငါ့ကိုပြောပြစမ်းပါဒီမေကုနေရကြောင်တောင်တောင်နိုင်နေတာကျမသိပါတယ်ဒါပေမဲ့ကိုယ်ဆိုင်လာတဲ့ကစ္စတမာတော့ကောင်းကောင်းပဲစကားပြန်ပြောခဲ့ပါတယ်ကျမယုံပါတယ်အဲ့ဒါဆိုရင်နှက်ဆိုးတွေကိုလည်းမင်းယုံရလိမ့်မယ်ကွာနှက်ဆိုးတွေကမှတကယ်ရှိနေတာကွာဆိတ်ရှိတိုင်းသာဆိုရင်ကျမတီးလို့ကြောင်နေတဲ့ကောင်ကိုဆိုင်းပြုံတခါနဲ့မောင်းထုတ်လိုက်ချင်တာပါဒါပေမဲ့လည်းကျမရဲ့အလုပ်ကရှိသေးတယ်လေအဲ့ဒီတော့လေမြ мян ပြီးဖို့ကိုပဲအာယုံဆက်လိုက်ရပါတယ်ဘာစကားမှမပြောဘဲနဲ့တက်တူးကိုပဲထိုးနေတာပါကျမတက်တူးပေါင်းမရေမတွက်နိုင်အောင်ထိုးဖူးပါတယ်အားလုံးကိုအေးဆေးပဲထိုးတာပါဒါပေမဲ့ဒီလူကြမှာပဲကျမလက်တွေကတုံတုံရေရေနဲ့ကိုဖြစ်နေတာပါသူ့အသားရေကလည်းပုံမှန်ချက်ကိုမာကြောနေရပါပဲ။ तू ကလှုပ်လဲမလှုပ်တလို့ဘာခံစားချက်မှလည်းမရရှိတဲ့ပုံစံမှာပဲ။ तू ကအချိန်တော်လေးကြာသွားမှစကားထက်ပြောလာခဲ့ပြန်ပါတယ်။ငါကိုးနှစ်သားလောက်တုန်းကငါဦးလေးရဲ့ကဲတွေနဲ့ပေါက်ပြီးမောင်းထုတ်တဲ့နေ့ကိုငါတတိယနေတော့မယ်။အိုးဖျားကြီးရှင့်ဖြစ်ရတကယ်လဲစိုးပါလား။ဟုတ်တယ်။ပြီးတော့အဲ့ဒီနေ့ကငါ့ကိုကဲမဲ့သူတက်ရောက်တာမရှိခဲ့ဘူး။ငါဆွတ်တောင်းတယ်။ဆွတ်တောင်းတယ်။ဒါပေမဲ့ငါဦးလေးကိုပြစ်ပေးဖို့ဘသူကားမှကယူမဆိုင်မိဘူးထင်ပါရဲ့ကွာအဲ့တော့လေတညာတော့ငါစူပါဂလူးတွေကိုသူ့ရဲ့မုတ်ဆက်ရဲ့ခရင်ထဲမှာထည့်ထားလိုက်တာပေါ့ကွာငါအခုချိန်ထိမတ်မိနေသေးတယ်သူစူပါဂလူးတွေကပ်ပြီးခွာလိုက်တော့သူ့ဘာအနာတွေကြောင့်သူတေအောင်ထအောင်ရတာပဲပြောစရာကောင်းတဲ့နေ့တနေ့ပေါ့ကွာကျမသူပြောတာတွေကိုသေချာနားထောင်နေပြီးတော့တက်တူးထိုးတဲ့အာယုံတော့တိတ်ဆိုင်လို့မရတော့တလို့ဖြစ်လာတာပါအဲ့ဒီတော့လေကျမစကားဆက်မပြောတော့ဘဲနဲ့ကို့အလုပ်ကိုပဲလုပ်နေတော့တာပေါ့အချင်းအနေနဲ့ကြာသွားတဲ့အခါမှာတော့သူလဲစကားဆက်မပြောတော့တာနဲ့အခန်းတစ်ခုလုံးကပြန်လို့တိတ်ဆိတ်သွားခဲ့ပြန်ပါတယ်။နောက်ဆုံးမှာတော့ကျမဖြစ်ဖြစ်ချင်းပဲလက်ဆတ်တက်လာပါတော့တယ်။ကျမလည်းအပီးတက်လိုက်နိုင်တဲ့အချိန်မှာတော့က
จะมาเจ้าสิเดียจะจ่อเลี้ยวพี่ยอดตัวตัวลูกบ้าไปตัวมาใจยังไรไปแม่เชี่ยกูชอบตัวอะไรไปเลยไม่กังส่งลูกนั่งแค่ไหนกว่าเข้าใจลิจะมากังส่งพี่สิชนะบ้าตัวจะมาจ้าติงวิลแลมไปเลยไปเลยเชี่ยอุลียาคุปมาเนียเลยไปเลยมาลิง่ายไปช่วยเนี่ยจะดูเนี่ยจ้าเลยตัวเนี่ยเราอ่ะง่ายจะเชิงลงเงียบไปอันนั้นจริงแค่ตัวเรื่อยไปงานเงินเราอ่ะส่วนเต็มไปมาโจดบิดออกมาใช้เนี่ยแค่จ้าเลย ตัวรู้งาบาบยันลูกแค่เลยตีละจะมาหนึ่งคนแต่งงาจะเต็มกองเท่าไหร่ยันตัววันดีเลยไปลูกแค่อะไรงาตัวรู้ยังช่วยสิริยาเรียนยาเรียนยาสาธิมาชอบวิจุเลยเด็กขาดเลยเฮียเทมาเทเลยเด็กขาดเลยจะสบอยู่เทมาเทเลยมันจะใจมารอตัวรู้อ่อนนี่แหละแต่เนียวงาแค่เนี้ยนี่ตาตาใหญ่ใหญ่จีจ้าเนี่ยรับบอกว่านั่งส่งตัวรู้ตีตัวเราเลยนั่งลงเผาตีตัวจ้าเลยลูกเจ้าจ้าเลยนั่งลงเผาวิตีรับบอกว่า เอ้าไอ้ที่หลุดในเส้นยิ้มแบนนี่ได้ดูเลยไปรู้เสียอีกสองคนเลยมิ้นตีบีมาละเช่นตัวรู้ตั้งหลายดาวบ่มิ้นเยอะฟงสามลูละมาเอาเบาเช่นมาเอาเบาไม่เอาจีอะไรหรอเจริญขอเช่นไอ้ปงสันออกมาเบาเบาเจริญยาวละเลยงาเจ้าเหม็ดเช่นนี่ละฮะไอ้ที่จริงมาจะมาจะเล่นมาเล่าดาวมาลูลูไม่ยากหรอกที่ลูพี่ลาละบ่จะมาจะคุกคุมาลูมาพี่มีด่านเนี่ยจีลูอาจะมาแต่ดาวมากาตีชาตะเล่าพี่นี่บ่บี จะไปเมื่อไรตัวทั้งหมดจะกากันเองนอกจากจะเฉลี่ยไปจะมาเล็บยาโน้ตสักแค่บาร์เองมีเงาเนาะจะทำมาด้วยภาษีเนื้อสุดท้องนี่เลยป่ะจะเกลือด้วยแค่ไม่ส่วนเลยเฮ้ยเชื่อหรือเขาพูดมันไม่บานเลยกว่าฮ่าฮ่าเดี๋ยวพี่ด่านเองตัวทั้งตัวเลยป่ะเลยไอ้ยังก้าจะมาเองก็ไปรูปยันยาวลายสุดาเราไม่มีรบเอาจะไปเมื่อตัวนั้นสั่งงาจะเล่าในปีมาตัวที่บ่าวจะเล่าเราจะไปตัวเรนน่ามารอยาสาวสาวีจะมาเลยดีวีจีนี่แค่บาร์เอง จีนี่ยังเนี่ยแต่เดินไล่ไปกูยอดเดียวจีมีได้ใช่ไหมไอ้ดิลูกก็เปลี่ยนด้วยแค่ยาบาร์เองแต่เดินกางเส้นกูว่าทุสันนี่ได้บ้าไปมันนี่ยังการอ่ะแต่ต้องใช้เช่าเนี่ยอยู่มีตัวมีตัวแค่มีการโมเดลจะลงมาแต่แข่งยาเรนนี่ท่านเนี่ยดูสิแค่บาร์เองไอ้ดิไม่มากูรอเจมส์โลอเมียเรนลูเดียวแต่เพียตัวเรนลูตันเดียวสิแค่จ้าบาร์เองปีโรโมเดลเท่ากูยาวปีท่านเนี่ยมันเต็มเช่นทุ่ดแต่ตัวเราลูตียาบาร์เองไอ้ดิน่าดอเจริญยาวลาบีโมเดล
ဖြစ်တာဖြစ်နိုင်တယ်လို့တင်ပြခဲ့ပါတယ်။သူပြောတဲ့ပုံအရာလူသက်သမားဟာ James လို့ခေါ်ပြီးသူ့ပုံစံကမျက်လုံးနှာကိုဖြတ်တဲ့လူပြတ်ကျော်ကပုံစံတက်တူးထိုးတာဖြစ်ပြီးနှစ်ဖူးပေါ်မှာလည်း9000ကျပ်ပုံစံတစ်ခုရှိတယ်လို့လည်းပြောပါတယ်။ James ကအစာပိုင်းမှာထွက်ပြေးလွတ်မြောက်ခဲ့ပေမဲ့လည်းအခန်းထဲကတဲလွန်စားတွေဝန်တန်းတွေရဲ့ပြောပြချက်တွေသူစနီးကိုတိုင်ကဖော်ထုတ်ချက်တွေကြောင့်မကြခင်မှာပဲသူနဲ့ထိုက်တန်တဲ့စုကိုရသွားခဲ့ပါတယ်။သူကသူ့ကိုဖမ်းခေါ်ထားတဲ့အချိန်မှာတော့ကင်မရာဖက်ကိုလှည့်လိုက်ပြီးပြုံပြုံကြည့်ပဲလက်ပြနှုတ်ဆက်နေခဲ့ပါသေးတယ်။အခုတော့ကျမဆိုင်ကိုလာပြီးတက်တူးထိုးခဲ့တဲ့သူကစိတ်ဖောက်ပြန်နေတဲ့လူတစ်ယောက်ဖြစ်ပြီးအပြစ်မရှိတဲ့မိမကိုတတ်ခဲ့တာတော့ဝမ်းနည်းစရာကောင်းပါတယ်။ဒါပေမဲ့အခုချိန်ထိစဉ်းစားနေတာကသူ့ခန္ဓာကိုယ်ထဲမှာမကောင်းဆိုးဝါးနှက်ဆိုးတွေဝင်ပူးနေရလားတကယ်ပဲစိတ်ဖောက်ပြန်နေရလားဆိုတာပါပဲ။ဟုတ်ကဲ့ပါရှင်။ဗီဒီယိုလေးကိုအဆုံးထိအားပေးကြည့်ရှုခဲ့တဲ့ကျပရိသတ်တယောက်ချင်းစီတိုင်းကိုကျေးဇူးအများကြီးတင်ပါတယ်။ညီမတို့တင်ဆက်ပေးခဲ့တဲ့ဇာတ်လမ်းလေးကိုသဘောကျတဲ့ဆိုင်တော့ channel လေးကို subscribe လုပ်ထားပြီး like လေးနဲ့အားပေးခဲ့ပါအောင်ရှင်။နောက်ထပ်ဇာတ်လမ်းအသစ်လေးတွေနဲ့ပြန်လည်ဆုံတွေ့ကြရအောင်နော်။